ရေဒါတင်ယူတင်ချာဒီ chapter 9စာကဲခန်းကျွန်တော်တို့စာကဲပုတ်စာတစ်ပုဒ်ကိုလေ့လာကြည့်အောင်။အိုဘိုရှိတဲ့စာဝိုင်းမှာတဲ့။သူကဟောဒီမသိတဲ့တော့အနုံးအငယ်ဟောဒီ H ရဲ့ Y ရဲ့ကိုသူကရှာခိုင်းတာပါတယ်။အဲ့ဒီမှာဒီတော့80ဒီဂရီဒီတော့30ဒီဂရီဆိုပြီးဒီလိုမျိုးပေးထားတယ်။ဟောပြီနော်။အဲ့တော့ကျွန်တော်တို့အရင်ဆုံးဘယ်ဟာကိုစပြီးချင်းကပ်ပြီးရှာလို့ရမလဲ။အဲ့တော့ဒီမှာ8ကိုစပြီးချင်းခဲ့ပြီးရှာပြရမယ်တွေ့ရဟုတ်ပြီနော်အဲ့တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဆာဝိုင်းခုဆိုပြเนาะဘာကြောင့်လဲဆိုတော့เนาะဒါကြောင့်ပါအဲ့တော့ဒီမှာဒါ A ပေါ့เนาะဒါ A ဒီကောင်က B ဟုတ်ပြီနော်ဒီကောင်က E ဟုတ်ပြီနော်ဟုတ်ပြီနောက်ဒီကောင်က C အဲ့ဒီမှာဒီကောင်က H ဒီကောင်က80ဒီဂရီဆိုတော့အဝန်မိုင်းတစ်ခုကနေခံဆောင်ထားတယ်ဝန်ထီတော့နှစ်ခုတူတယ်ဒါဆိုရင် h ကကျွန်တော်တို့စံပြီးဒီဂရီရဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ h ကတော့ရှင်းရှင်းလင်းလင်းပဲဒါ80ဒီဂရီဆိုပြီးတော့ရနောက်ကျွန်တော်တို့ y ကိုဆက်ရှာဖို့တော့သူကပေးထားတယ် b နဲ့ c နဲ့ဝိုးတယ်သူကဘာဖြစ်တယ်လို့ပြောထားလဲဆိုဒီမှာ b နဲ့ d c နဲ့ဖလဲလဲဖြစ်တယ်လို့ပြောထားတယ်ပြိုင်တယ်လို့ပြောထားတယ်အဲ့တော့ဒီကောင် ec ကဒါဘာဖြစ်သွားလဲဆိုဟောဒီမှာ b နဲ့နော် b နဲ့ဟလာနော်ဒါကလေးတွေနေတာပေါ့ကွာနော် b နဲ့ c b နဲ့ပြိုင်နေလို့ပြောထားနော်ဒီနှစ်ခုကပြိုင်နေဒီ ec ကတော့ဘာဖြစ်သွားလဲဆိုတော့ဖြတ်မြင်းဖြစ်သွားနော် ec ကဖြတ်မြင်းဖြစ်သွားတကယ်တော့ဒီလိုမျိုးဆက်ပြီးတော့ဆွဲရင်ဒါဖြတ်မြင်းဖြစ်သွားမယ်နော်ဟလာနော်ဒီနှစ်ချောင်းပြိုင်တော့ဖြတ်မြင်းတစ်ချောင်းဖြတ်သွားအဲ့ဒီမှာဒီ30ဒီဂရီဆိုပြီးတော့ပေးထားတယ်ဒီတော့ဒီတော့30ဒီဂရီဆိုပြီးတော့ပေးထားဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီ y ကိုရှာဖို့အတွက်ဒီနားကတောင်းရင်ဒီနားရဲ့တောင်းရင်တီးဖို့လိုတယ်လေဟောဒီ triangle ACB ထဲမှာဒီတော့နှစ်တောင်းတီးရင်ကျွန်တော်တို့ဝိုင်းရပြီလေသတိဉာဏ်ရဲ့အတွင်းတောင်းသုံးတောင်းပေါင်းခြင်းနဲ့ရှာလိုက်လို့ရဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီတော့ကိုအရင်စရှာမယ်ဒီတော့ကျွန်တော်တီရာလို့ပြီးလိုက်ဟုတ်ပြီနော်အဲ့တီရာလို့ပြီးလိုက်တော့ဒီကောင်ပေါ့နော်အဲ့တော့တီရာရဲ့ဒီကောင်ရင်30 degree ရဲ့ညီတာပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ alternate angle ပါ with the method တော့အဲ့လိုမရင်းချင်ဘာကြောင့်လဲဆိုတော့ reason မှာကျွန်တော်တို့B ပါလေလေ CD ဖြစ်လို့ဟုတ်ပြီနော် B နဲ့ CD နဲ့ပြန်လို့ဟုတ်ပြီတီတော်ရသွားပြီအဲ့တော့ဒီကောင်ကိုကျွန်တော် A ပါလို့ပြီးလိုက်အဲ့ဒီကောင်ကိုကျတော့ကျွန်တော်ဘယ်လိုရှာမလဲဆိုတော့နောက်ထပ် cycle တစ်ခုထပ်ဆွဲပြစောင်းဝိုင်းတစ်ခုဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဒီမှာကြည့်အောင် B C D E ဟုတ်ပြီနော်အဲ့တော့ဒီကောင် cycle ဖြစ်တယ်စဝိုင်းခင်းရစုကံတစ်ခုရဲ့နော်ညနေချင်းဆိုင်တော့ဆိုပေါင်းရင်ကျွန်တော်ဘယ်လောက်ရှိလဲဆိုတော့ဒီနားအတောင်းနဲ့ပေါင်းမယ်ဒီနားအတောင်းကိုကျွန်တော် alpha လို့ပေးထားတယ်လေနော် alpha ဟုတ်လားညနေချင်းဆိုင်တော့ဆိုပေါင်းရင်180ဒီဂရီရှိတယ်အဲ့ဒီကနေကျွန်တော်ဒီတောင်းကိုရှာလို့ရရင် y ကိုရှာလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာ y ဘော ABCD က cycle ဖြစ်လို့ဟုတ်ပြီနော်ဒါဆို alpha ကိုရှာလို့ရပြီဒါဆို alpha ဘယ်လောက်ရမလဲကျွန်တော်တို့110ဒီဂရီရ110 ဒီဂရီဆိုပြီးတော့ရဟုတ်ပြီဒါဆိုကျွန်တော်တို့ y ရဲ့ theta ရဲ့ဟဲ့လား alpha ရဲ့ပေါင်းရင်180ဒီဂရီဒါဆို y ကရှာမှာ theta ကအပေါ်မှာရှာထားတဲ့30ဒီဂရီပါ alpha က110 ဒီဂရီ180ဒီဂရီပါဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ y ကိုလိုရင်180ဒီဂရီရဲ့ကကျွန်တော်တို့140ဒီဂရီကိုသွားပြီးတော့နှုတ်ဟုတ်ပြီသွားရင်ကျွန်တော်ပေါင်းလိုက်140ဒီဂရီဟုတ်ပြီနော်ဒါဆိုရင်ထို့ကြောင့် y ကကျွန်တော်တို့ဘယ်လောက်ရမလဲဆိုတော့40ဒီဂရီရ50ဒီဂရီဒါဆိုရင် x tan ဘိုးက70ဒီဂရီ y tan ဘိုးက40ဒီဂရီဆိုပြီးတော့ရနော်ဒါဆိုရင်ကျွန်တော်တို့ဒီ h နဲ့ y နဲ့ရှာတဲ့ဒီ circle ပုံစံကိုနားလည်ပါ